တန်ကန်တလုံးပါတဲ့ဖုန်းစလုံးကိုမြင်မှုလားမြင်လို့ရှိရင်ဒီဘက်မက်ချက်9 Pro ပဲတည်လိုက်တကယ်လုံးဝကိုလမ်းနဲ့ဂိမ်းမဲ့ဖုန်းအထဲမှာပန်ကားလည်းပါသေးတယ်ဒီခါဒီဘက်မက်ချက်9 Pro ပန်ကားပါတဲ့ဖုန်းရဲ့အကြိုက်ဆုံးအချက်၃ချက်ကိုပြပြပေးသွားမယ်ပထမဆုံးအချက်ကတော့ပန်ကားပါဒီအတိုင်းပဲဒီကောင်းရဲ့အသက်ကလည်းပန်ကားတော့ပြောလို့ရတယ်ပန်ကားကို RGB မီလီနဲ့ကစားလို့ရမယ်ပြီးဒီပန်ကားကလည်းအလုပ်ဖြစ်တယ်လေးတစ်ပေါက်လေးကလည်းနှစ်ပေါက်လောက်ပါသေးတယ်ဆိုတော့ကိုကဘာဂိမ်းမဲဆော့ဆော့ဘလူးပဲတုံးတုံးဒီပန်ကားကအလုပ်ဖြစ်တယ်ဖုန်းကိုလုံးဝ easy ရယ်ပူနေရမှုမရှိတော့ဘူးဘာပြောတာမဲကွန်ထရိုးလာကလုံးဝကို high level ရောက်သွားတယ်လုံးဝ fine နောက်တစ်ချက်ကတော့ display ပါသူရဲ့ display ကကျွန်တော်ညီမလေးရဲ့ power point လို့မို့ပြပြဝဝလေးလုံးဝကိုပြည့်ကျက်နေတဲ့ display ပေါ့နော်အကြီးပဲလုံးဝကြည့်ရအနှစ်ပဲအဲ့ display ပေါ်မှာကျွန်တော်ဂိမ်းနေဆော့ရတာရုပ်ရှင်နေကြည့်ရတကယ်ကိုအနှစ်ကြတယ်ဂိမ်းမဲဆော့ဆော့ရွှေ့ချင်မဲကြည့်ဘလိုအနေနဲ့ပဲတုံတုံသူ့ display ကလုံးဝကိုမိုက်တယ်ဘာဖတ်ပဲတတိယဆက်ကတော့ကျွန်တော်သူ့ရဲ့ air tracker လေးပါဒါလေးကတော်တော်လေးကိုမိုက်တယ်ပြတော့ဒီကောင်ကခလုံးမဟုတ်တက်ဆန်ဆန်နဲ့ပြီးတော့ဒီတက်ဆန်ဆန်ရဲ့ haptic feedback ကလည်းတော်တော်လေးကိုကောင်းတယ်ကျွန်တော် shooting game တွေဖြစ်တဲ့ကျွန်တော်ဒီ PUBG တို့ပြီးတော့ကျွန်တော် COD တို့ diamond game တွေဆိုလို့ရှိရင်ပြည့်ရတာလုံးဝအနှစ်ကြိုက်ဒုံဒုံဒရက်ဒုံဒုံဒရက်နဲ့လုံးဝသူ့ရဲ့ feedback ကလည်းလုံးဝမမတုံနေတာဆိုတော့တကယ်လက်တွေ့မှာခံစားလို့ခံစားတယ်တော်တော်လေးကို fine ပြောအတုံးလဲဝင်နေဘယ်ဂိမ်းမဲဆော့ဆော့ air tracker ကိုစိတ်ကြိုက်ချိန်ပြီးတော့ဆော့လို့ရတယ်လုံးဝကိုမိုက်တယ်ဘာဖြစ်လဲဒါလေးတော့ကျွန်တော်ပန်ကာပါရဲ့ဖုန်းကြီးမှာအကြိုက်ဆုံးအချက်၃ချက်ဖြစ်ပါတယ်ဒီလိုကိုယ်ကဒီပန်ကာပါရဲ့ဖုန်းကြီးကိုဝယ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်ရန်ကုန်မိုင်းဆိုကြောက်တာပင်ရင်ဆိုင်မှာလာဝယ်လို့ရပါတယ်ဈေးနှုန်းကတော့30ဝန်းကျင်လောက်တော့ရှိမယ်အတိအကျတော့ကျွန်တော် post မှာတင်ပြထားပါမယ်ဆိုတော့နောက်ထပ်ဗီဒီယိုမျိုးတွေ့ကြပါအောင်အားလုံးကျေးဇူးများတင်ပါတယ်ကျွန်တော် admin join ပါ